ပေါ့နော်အဲကရောတာလေးကိုသူတို့လိုချင်တယ်ဆိုတော့ကျွန်တော်ကြိုးစားပြီးတော့ဆိုင်းပါတီးပြီးတော့ဂါရဘာပြည့်ပြည့်တဲ့သဘောပါဟုတ်ရဲ့ဟုတ်ကဲ့ပါကိုရေးဒီပေါ့နော်ဒီနေ့တတိယပြုဆိုပေးရဆိုလို့ရှိရင်ပရာဒိတာရွှေလေးရေပေါ့နော်တတိယအချိန်မြောက်ဆိုတော့အခုအနေနဲ့မနေ့ကျင်းတော့ရှိပြီလည်းမသိဘူးဒီကောနာပါဝင်ပြီလားအရင်တုန်းကတော့ဟောပေါ့တီးချလာကရောပြည့်တာလို့ရှားတယ်ကျွန်တော်တပင်အစည်းအုံနေနေတာတနိုင်ငံလုံးပထမဆုံးချိန်တနိုင်ငံလုံးဆိုင်ရာတည်ကြည်ပူဇော်ပွဲပထမချိန်ကရန်ကုန်မှာလုပ်တယ်ပေါ့မန္တလေးမှာဒုတိယအချိန်ကမန္တလေးမှာလုပ်ဖြစ်ကြမှာဒါပေမဲ့ဒီအစင်လာရပေါ်တော့အမြဲတမ်းလုပ်နေကြပရိုက်ဒါရှူလက်ကလည်းလုပ်တယ်ဆိုတော့အပါဝင်ဖြစ်တာပေါ့လေပါဝင်ဖြစ်တဲ့အပိုင်းမှာကအင်းတော့ပါတဲ့အပိုင်းနေမှာကတော့လူငွေတွေပါတွေပဲပါဖြစ်တာပေါ့နော်လူကိုယ်တိုင်ကတော့ဒါပျောက်လာတာခုမှပါတကယ်ကောင်းတယ်ပေါ့တနိုင်ငံလုံးမှာဒီဘယ်လိုပြောမလဲဆိုင်းဆရာကြီးတွေကိုကြောကြတယ်တကယ်ဒီဆရာကြီးတွေပညာရှင်ကြီးလက်ဆင့်ကမ်းခဲ့လို့ဒါလက်ရှိကျွန်တော်တို့တပင်မှာဒီဆိုင်းဆရာတွေပေါ့နော်ရက်တည်ခဲ့ကြရတာပေါ့နော်ဒီနေရာမှာအဓိကပြောလို့တာကတော့တပင်နဲ့ပတ်သက်တဲ့ဟာပေါ့အဲစီဘီပန်ဥက္ကဋ္ဌကြီးပေါ့ကျွန်တော်တို့ရဲ့ကျေးဇူးရှင်မှာမိဘတပင်ပေါ်မှာအမှုပညာရှင်တွေပေါ်မှာချစ်ခင်မြန်လို့တဲ့စိတ်ဒိတ်တန်ဖိုးထားတဲ့စိတ်အပြည့်နဲ့ပထမဆုံးအချိန်တကြီးပူဇော်ဝင်မှာလဲအဲဒီမှာလဲ300လမ်းပဲပေါ့နော်အခုလည်းပဲဒီပွဲကြီးနဲ့ပတ်သက်လို့ကျွန်တော်တို့ကတော့အားနာနေရပါသေးတယ်အချိန်မောင်းများစွာလူနေတဲ့အခါကျတော့လေဒါပေမဲ့လည်းပဲဒီခွန်အားတွေကြောင့်လဲကျွန်တော်ခီးဆက်နိုင်တာပါတပင်ကသိဆင်းရဲပါလားအဲ့အလုံးလေးဆိုတဲ့လေ1000စု2000စုဒီမှာစုနေကြရတဲ့အနေအထားရရှိသေးတာပေါ့နော်အဲ့မှာလေအဲဥက္ကဋ္ဌကြီးက300ဒီတွေအနေနဲ့ညှိပြီးတော့အားဖြစ်တယ်ဒီဖရိုက်ဒါရှူလက်ကလည်းဒီဥက္ကဋ္ဌကြီးရဲ့မြတ်တာစေတနာပေါ်မှာဟိုအနေအထားတစ်ခုနဲ့လူပြစ်သွားတယ်ပေါ့နော်တခြားအလူရှင်တွေလည်းပါဝင်လာကြတယ်ကျွန်တော်စီတယ်မှာအခုဒီမှာမန်တန်းပြောတော့ပီတိယပို့ပြီးတော့များနေတယ်ပေါ့နော်အလုံးလေးဟောင်းရှိရတယ်ဦးဆိုင်တိရမို့တော်မှာဘလူနီနေပဲပြီပြီကျွန်တော်တို့ကပါဝင်ကြရမှာဟောပြောကျွန်တော်ဒီပြားဆိုင်းဆရာပါကျွန်တော်ကအဲဆံမင်းသားတဲ့ဆိုင်းဆရာအရင်ဖြစ်တာဆိုင်းကတော့ဟိုဆိုင်းသမားအရင်ဖြစ်တာဆိုင်းထဲမှာအဲတီးရင်ခရင်ဆိုင်းထဲမှာပဲမွေးခဲ့တယ်လို့ပြောလို့ရပါတယ်အဲတော့ဖီဖီကဆိုင်းဆရာဆိုတော့ဖီဖီဆိုင်းတိရဲ့နေရာတွေမှာလိုက်လာရင်လည်းကျွန်တော်ကဆိုင်းသမားဘဝအရင်ဖြစ်တာအဲ့ဒါနေမှာဒီဆံမင်းသားလာဖြစ်တယ်ပေါ့ဖြစ်တော့ကျွန်တော်အရင်ချစ်တယ်တိတ်ချစ်တယ်ဒီပုံမှာတံပိုးလဲထားပါတယ်အဲကျွန်တော်မတီးတတ်ပြီမဲ့အဲ့လိုကျွမ်းကျင်ဘယ်လိုမှမရှိပြီမဲ့လည်းပဲဒီပညာရဲ့ပုံမှာတကယ့်ကိုတံပိုးထားပါတယ်နောက်ဆိုင်းပညာရှင်ကြီးတွေကိုလည်းလေးစားတယ်ဘာကြောင့်လဲဆိုတော့မြန်မာနဲ့အလူနဲ့ဒီမင်္ဂလာအိတ်ခန်ဆိုင်ဘယ်လိုမှကဲကွာတော့လို့မရတဲ့တံပိုးရှိတဲ့သရုပ်ပါဟောလေအလူမှန်သမျှမြန်မာတွေကစက်တီရှိအောင်မင်္ဂလာအိတ်ခန်ဆိုင်ခေါင်းစဉ်ကမင်္ဂလာအခန်းဆိုင်မင်္ဂလာဆိုင်လို့သုံးတာလीသုံးတော့ချက်တီရှိခြင်းမင်္ဂလာရှိခြင်းကျွန်တော်တို့ရဲ့မြမယူကမင်္ဂလာဆိုင်တွေကိုအဲပါဝင်ကြရတယ်ပေါ့နော်ငားရမ်းကြရတယ်ဒီလိုနဲ့အခန်းကြရတဲ့အခါမှာဧည့်သည်တယောက်လာရင်လက်ဖက်ခွန်းစီရင်းနှီးချက်နဲ့အခန်းတယ်လို့ပဲမြမတလေးရမြမအလူပွဲတွေမင်္ဂလာရှိတဲ့ပွဲတွေလာသမျှသူတွေကိုမြမမင်္ဂလာဆိုင်နဲ့အခန်းတာတလေးတိတ်တန်ဖို့ကြီးတဲ့တလေးပါအဲ့တော့ကျွန်တော်ကပါဝင်ဖြစ်မှာအဲဘယ်လိုပုံစံမျိုးဖြစ်ဖြစ်ပါဝင်ဖြစ်မှာဆိုတဲ့အကြောင်းပရိသတ်တွေကိုအကျံပြုစကားတွေနဲ့ပြောပြပါအောင်ရှင်။ဒါကလေဟိုပြောဖို့ဆိုတာထက်တော့မှမြန်မာသူမြန်မာကိုမြန်မာမြန်မာလူမျိုးဟုတ်ပြီမြန်မာလူမျိုးမှန်တယ်များကိုယဉ်ကျေးမှုကိုထင်ရမှာပဲ။ဒါကြောင့်လေကျွန်တော်တို့ဒီကဘာကြီးလုံးဝမရှိတော့တဲ့အချိန်ကြမှတာမြန်မာလူမျိုးပြောက်အောင်။ခုချိန်นี่ကျွန်တော်ဟိုမြန်မာလေးလည်းမြန်မာကိုလည်းမြန်မာပဲ။မြန်မာဖြစ်တဲ့တည်းကျွန်တော်တို့မှာကိုယ်ပိုင်စာရှိတယ်။ကိုယ်ပိုင်စကားရှိတယ်။ကိုယ်ပိုင်အစိုးအတီးအမုတ်အကအကုန်လုံးကျွန်တော်တို့မှာကိုယ်ပိုင်ရှိတာအဲ့ဒါအခုချိန်မှာဘလောက်ပဲချမ်းသာတဲ့နိုင်ငံတွေပဲဖြစ်ဖြစ်ဝယ်ယူလို့မရတော့ဘူးကျွန်တော်အမြဲတမ်းပြောတဲ့ဥပမာလေးပါစင်ကာပူနိုင်ငံကျွန်တော်တို့ထဲအများကြီးချမ်းသာပါတယ်ဒါပေမဲ့သူတို့ကိုယ်ပိုင်အဝယ်စားကိုယ်ပိုင်စားကိုယ်ပိုင်စားကဘလောက်ပဲချမ်းသာပါစေဝယ်ယူလို့မရတော့ကျွန်တော်တို့ကထဲထဲဝါဝါကိုယ်ကရှိတာအဲ့တော့တံမိုးထားတတ်ဖို့လိုတာပေါ့
တံပိုးထားကိုထားအောင်မှာကျွန်တော်ခုပြောတဲ့စကားလေးကျွန်တော်ဗန်ဒီကြတာမှမဟုတ်တာသူ့ရဲ့လူသားစာမြန်မာကလူပြုတ်လို့ရအောင်ခိုင်မာခဲ့တဲ့မြန်မာဆိုတော့ကျွန်တော်တို့ကထိန်းကိုထိန်းသိရမယ်ပုံစံကြည့်လိုက်ရင်ကျွန်တော်ခုပြတာမြန်မာဝတ်စုံစင်ကာပူမှာစင်ကာပူဝတ်စုံမရှိဘူးဟုတ်တယ်နော်အဲ့တော့အဲ့လိုမရှိတဲ့နိုင်ငံတွေအများကြီးပဲရှိတယ်အဲ့ဒီမှာကျွန်တော်တို့ကကိုယ်ပိုင်ဝတ်စာကိုယ်ပိုင်ဟန်ကိုယ်ပိုင်အယူဆကိုယ်ပိုင်စာကိုယ်ပိုင်အနုပညာတွေရှိတဲ့အတွက်ဂုံယူပြီးတော့ကိုထိန်းသိရမယ်ဘယ်သူရဲ့တိုက်တွန်းလှုပ်ဆောင်မှုမှမလိုဘူးတို့ဒီမြန်မာဖြစ်တယ်တို့ပိုင်တဲ့အရာတွေတို့ထိန်းရမယ်ပြီးရင်ကမ္ဘာလည်းမှာဝင်ရွှားနိုင်ရမယ်ငါတို့ပိုင်တဲ့ပစ္စည်းငါတို့ဟာကိုယ်ပိုင်ပစ္စည်းတွေကိုယ်ပိုင်ရင်ကျေးမှုတွေရည်တည်တယ်မြန်မာကဂုံယူအောင်ပါအဲ့တော့ထိန်းသိမ့်သင့်ပါတယ်ထိန်းကိုထိန်းသိမ့်ရမှာပျောက်လို့မရအောင်ပျောက်လို့မရအောင်ချဲ့တော့ခစ်မိပါစေခစ်ဆန်ပါစေမြန်မာဒီမြန်မာပါပဲဘယ်တော့ပဲခစ်မိတဲ့လူငယ်ပဲဖြစ်ဖြစ်မြန်မာပဲဘယ်တော့ပဲဤပညာတိုးတက်လာပါစေကျွန်တော်ဒီမြန်မာပဲအဲ့တော့ကျွန်တော်အလင်းသိမ်းတယ်လို့အင်တာဗျူးတွေမှာဖြေပူပါတယ်ကျွန်တော်ဆရာမျိုးတော်မောင်ရင်အောင်ပြောတဲ့စကားပေါ့ရိုးရွာကိုအခြေခံပြီးတော့တီထွင်ရင်တိုးတက်တာရိုးရွာကိုအခြေမခံဘဲနဲ့တီထွင်လိုက်ရင်သယုတ်ပြတ်သွားအဲ့တော့ကျွန်တော်တို့ဝစ်စုံလေးတွေကိုဒီရိုးရွာကိုအခြေခံပြီးတော့တီထွင်လိုက်ရင်ရိုးရွာကိုအခြေခံပြီးတော့တီထွင်တာဖြစ်တဲ့တိုးတက်လာအဲ့လိုမျိုးပဲရိုးရွာအခြေခံမှုမပါဘဲနဲ့တီထွင်လိုက်ရင်ကျွန်တော်တို့ရဲ့မူလတရေပျောက်သွားပြီးသယုတ်ပြတ်သွားတယ်ဒီတဘောပါ။ကိုယ်ပေါ့เนาะအခုအနေနဲ့ကအောင်နေတဲ့လူတယောက်လည်းဖြစ်တယ်။တပင်းကိုချစ်နေလို့တဲ့လူတယောက်လည်းဖြစ်တယ်ပေါ့เนาะ။အဲ့လို့ဆိုအခုဖြတ်တန်းလာတဲ့အခုရဲ့တပင်းဂီတအနုပညာတက်တန်းတစ်ချောင်းအောင်မေ့စရာရှိတဲ့အမှတ်တရလေးရှိနေတယ်ပြောပြပေးပါ။ဟုတ်အများကြီးပါပဲ။ကျွန်တော်ဘောကဖြတ်တန်းခဲ့ရတဲ့ခါမှလည်းအများကြီးပဲ။ဟိုဆိုလိုတာကအနေပြုခံရတာဒီပရိသတ်ကမကြိုက်လို့အော်ခံရတဲ့ခဲနဲ့ထူခံရတာရေပလင်းနဲ့ပြစ်ခံရတာစသဖြင့်ပေါ့ဒါမျိုးတွေလည်းအများကြီးကြုံခဲ့ရတယ်လို့ဒါတွေကတော့တော်တော်များများသဘေနုပညာရှင်တွေအနုပညာရှင်တွေကြုံခဲ့ရမှာပါအဲထားပါဒါကတော့ဘဝချမ်းတယ်လို့တော့မပြောလို့ပါဘူးအဓိကကတော့တံပိုးထားတတ်ဖို့ဗျာနာမည်ကြီးခြင်းမကြီးခြင်းဟာပညာတော်ခြင်းမတော်ခြင်းနဲ့တိုက်ရဲအချိုးမကျအောင်တချို့ပညာတွေသိတော်ပြီးတော့နာမည်မကြီးတဲ့ပညာရှင်ကြီးတွေမြန်မာပြည်မှာအများကြီးပါတချို့နာမည်ကြီးနေပေမဲ့လည်းဝန်းစာမပြည့်တဲ့သူတွေအများကြီးပါအဲ့တော့ငါတို့တော့နာမည်ကြီးတာပဲအောင်မြင်တာပဲဆိုပြီးတော့ပညာရှင်တွေပေါ်မှာမတိမဲမြင်ပြတာမလီမဆပြတာလုံးဝမလုပ်အပ်ပါဘူးပညာရှင်တွေကိုလေးစားဖို့လိုပါတယ်တန်ဖိုးထားဖို့လိုပါတယ်ကျွန်တော်အခုချိန်ဒီငငယ်လေးတွေဖြတ်တန်းလာတဲ့ခါမှာမိသည့်ပညာရှင်ပေါ်မှာမလီမဆမလုပ်ခဲ့ဘူးမစော်ကားခဲ့ဘူးရတဲ့ပညာကိုဗာလေးပဲဖြစ်ဖြစ်တံမိုးထားပြီးယူပါတယ်လက်တွေ့မတင်ပြီးရင်တော့မှမြင်ဆရာကြားဆရာဆိုတာရှိပါတယ်ဒါကြောင့်နှုတ်ဖြင့်တော်လည်းကောင်းစိတ်ဖြင့်တော်လည်းကောင်းကာယကံနဲ့တော်လည်းကောင်းဘေးပညာရှင်ကောင်မှမစော်ကားပါဘူးအားလုံးဟာသူ့တံပိုးနဲ့သူရှိထားပြီးသားသူတွေဖြစ်ပါတယ်ဒီကအမှတ်ရဆရာလည်းပြောရရင်ကတော့အဲ့ဒါပါပဲကျွန်တော်ဟာတသက်တာလုံးမှာအဲ့လိုမျိုးနေထိုင်ခဲ့တယ်ပါကျွန်တော်ကအဲ့လိုမျိုးမျိုးဆက်သစ်တွေကိုပြောနိုင်လောက်တဲ့လူတစ်ယောက်တော့လည်းမဟုတ်သေးပါဘူး။ဒါပေမဲ့လောကန်စားတော့ပြီးဖြတ်တန်းနေရဒီလောကမှာချစ်လို့ကျင်လည်နေကြတဲ့ဖြတ်တန်းနေရလူငယ်တစ်ယောက်အနေနဲ့ကတော့စိတ်သက်မကြပါနဲ့လို့တိုက်တွန်းပါရစေ။ကျွန်တော်ဘယ်နှခါလဲသလဲဆိုတာအရေးမကြီးပါဘူး။လူပဲလူရဲ့တဘာဝကြောင့်ဖြစ်မှာ။ဈေးရောက်ရင်ဈေးတွေအခက်ခဲကြုံမယ်။ငါးဖြစ်ရင်ရေကူးရမှာပဲရေထဲမှာနေရမှာ။ရှိရဒုက္ခကြောက်လို့မရလူဖြစ်ရင်လူမှုဒုက္ခတွေလူရဲ့သဘောတဘာဝတွေကြုံရမှာအဲ့တော့ဘယ်နှခါလဲတယ်လဲဆိုတာတဲ့ဘယ်နှခါပြန်ထနိုင်တယ်လဲဆိုတာရည်ကြည်ပါသုံးခါလဲရင်လေးခါထနိုင်ရမှာလေးခါလဲရင်ငါးခါထနိုင်ရမှာမထနိုင်တော့မှလူမပီးတာလဲတာကျွန်တော်ဆုံးရှုံးမှုမဟုတ်ပြန်ထနိုင်ရမှာနော်ကျွန်တော်ဒီနေရာမှာအလင်းသိမ့်လို့ပါကတော့ကျွန်တော်ကခဏနေရာပြောတဲ့တင်ယူတွေဆွဲနေရမှာလူပညာနဲ့ပတ်သက်လို့ပညာရှင်တွေစီရင်တင်ယူတယ်လို့ပြင်လူမှုပေါင်းသင်းဆက်ဆံရေးနောက်လူသားတွေပေါ်ထားတဲ့စိတ်ကိုလက်အောက်အဖွဲ့အစည်းပေါ်မှာထားတဲ့စိတ်တွေလုပ်ငန်းလုပ်တဲ့အတူတူတွေကကျွန်တော်ခဏပြောစီပီမဥက္ကဋ္ဌကြီးပေါ့အနားမှာနေပြီးတော့လည်းတင်ပေးပါတယ်ကျွန်တော်ကတော့ဆုံးမစရာရှိလဲဆုံးပါတယ်ကျွန်တော်ငေးကြည့်ပြီးတော့
အံ့ဩစရာမထင်မှတ်တဲ့အတွေးခေါ်ယူဆများကိုယခုချိန်ထိသင်ယူနေရပါတယ်လေ့လာနေရပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာကတပင်းနဲ့တမိုးဝင်းချောင်းသွားဆက်ပြူကြမဲ့လူငယ်လေးတွေပဲဖြစ်ဖြစ်လောကထဲမှာဖြတ်တန်းကြမဲ့လူငယ်လေးတွေပဲဖြစ်ဖြစ်ဆရာသမားကောင်းမိဘကောင်းတွေစီကတ်တတ်ဖို့စီကတ်နိုင်ဖို့လိုပါတယ်လို့ပြောချင်တာပါဒီလိုမိဘဆရာသမားကောင်းတွေခုပေါ်ဆောင်းရှောက်တဲ့မိဘကောင်းတွေရှိဖို့လိုပါတယ်ကျွန်တော်ဆိုရင်ကျွန်တော်ဒီအဲမွေးစားမိဘတွေရှိတယ်ဥပမာထူးရေကဲမုံကအဲပပါတို့မမီတို့ပေါ့နော်ကျွန်တော်မိဘတွေပေါ့တင်ပေးတယ်ဒီလိုမပြောရဘူးဒီနေရာမှာဒီစကားပြောရမယ်ဒီလိုပဲကျွန်တော်တို့ဥက္ကဋ္ဌကြီးဆိုရင်လည်းပဲမှရင်တိမခံဘူးပြီးရင်သူကအဲလူသားတွေပေါ်မှာဆက်ဆံတဲ့နူးညံ့မှုမေတ္တာတရားကိုကျွန်တော်အများကြီးတွေးရတယ်အဲမှားမှာပဲတဲ့ဒါပေမဲ့အမောက်ရေးရေးပြုပြင်ရေးရမယ်ဒလီဒါရှစ်လို့တိုက်ရိုက်ထုတ်လွှင့်နေတဲ့ဇာတ်ကားအင်တာဗျူးမှာကျွန်တော်ဥပဒေကြီးပြောထားတဲ့ဇာတ်ကားမျိုးတော်တော်များများပြန်ပြီးတော့ချိန်ဆခြင်းတယ်ရေးရေးဝင်ဝင်ကြီးပြောထားတဲ့အရာတွေအများကြီးရှိပါတယ်သူမှားတာလည်းပြောတယ်မှန်တာလည်းပြောတယ်ရှေ့ဆက်မဲ့အရာတွေလည်းပြောခဲ့တယ်ပြောချင်တာလူငယ်လေးတွေကအဲ့လိုမျိုးတွေအများကြီးကြည့်ပေးပါလို့ကျွန်တော်ဟိုမေတ္တာရက်ခံတယ်ဘာကြောင့်လဲဆိုတော့လေတော်တဲ့လူတွေကအတွေ့အကြုံနဲ့ဒုက္ခတွေကိုကိုယ်တိုင်ရှာကြတာများတယ်တကယ်တကယ်လူတွေကကြတော့ဆရာသမားလူကြီးမိဘတွေဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေစာပေတွေမှာရှာဖွေပြီးတော့ကိုနာမတိတာမဟုတ်ဘဲနဲ့မနာခင်ကတည်းကကိုမထီခင်ကတည်းကစာပေမှာတည်းကဒီလိုအတွေ့အကြုံဆရာသမားမိဘတွေရှင်နေယူကြတာအဲ့တန်းယူစီရှင်ပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့အခုလိုမျိုးပညာလေးတွေမျှဝေပေးရတဲ့အတွက်ကျေးဇူးတင်